မင်္ဂလာပါခင်ဗျာ2023ခုနှစ်ဖေဖော်ဝါရီလ28ရက်ကြာသပတေးနေ့ RVision သတင်းများကိုတင်ဆက်သွားပါမယ်ခင်ဗျာမြန်မာနိုင်ငံအေရဝတီတိုင်းမဟုပင်မြို့နယ်မှာဖေဖော်ဝါရီလ26ရက်နေ့တုန်းကလယ်သမားရွာသားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားဖြစ်ပွားခဲ့တဲ့ပဋိပက္ခတွေကြောင့်လယ်သမား15ဦးထက်မနည်းဒဏ်ရာရခဲ့ပြီးရဲတပ်ဖွဲ့ဝင်တွေဘက်ကတော့တဦးသေဆုံးပြီး29ဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်တရားရသူများကိုမူပင်ဆေးရုံမှာဆေးကုသနေကြောင်းလည်းသိရပါတယ်။ပဋိပက္ခဖြစ်ခဲ့တဲ့နေရာမှာဒေသခံအာဏာပိုင်တွေကပုံမှန်144ထုတ်ပြန်ထားတဲ့အတွက်လက်ရှိအခြေအနေမှာလယ်သမား100ကျော်လောက်ကအိမ်မပြန်ပဲကာဖျူအမိန့်ထုတ်ပြန်ထားတဲ့ဧရိယာပြန်မှာနေနေကြပြီးတော့ရဲအင်အား200လောက်ကတော့ပုံမှန်ဧရိယာအတွင်းမှာနေနေကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ။ဒီဥနိုင်ငံကူမင်းတရားရုံးမှာ2011ခုနှစ်ကမဲကောင်မြစ်အတွင်းတင်မောသား13ဦးကတပ်ဖြတ်ခဲ့တဲ့မြန်မာမူရဲ့ဈေးကိုင်းကောင်းဆောင်နော်ခမ်းနဲ့အပေါင်းပါ3ဦးကိုဈေးထိုးတက်၍ဒေသံပေးသွားမည်ဖြစ်ကြောင်းသိရပါတယ်။၎င်းတို့ဒေသံချမှတ်ခဲ့တဲ့တရုတ်နိုင်ငံရှိတရားရုံးကလာမယ့်မလ3ရက်နေ့မှာမသေမချင်းဈေးထိုးတက်ရန်အမိန့်ချမှတ်ခဲ့ခြင်းဖြစ်ပါတယ်။နော်ခမ်းနဲ့ဒူပါဝင်တဲ့အပေါင်းပါ3ဦးကတော့ထိုင်းနိုင်ငံသားဆန်ခမ်းနိုင်ငံမဲ့ရီလိုင်ဆိုသူနဲ့လာအိုနိုင်ငံသားဂျာရှိကာဆိုသူတို့ဖြစ်ပါတယ်။တရားရုံးကဒေသချမှတ်မှုအတွက်ကုမင်းရှိမြန်မာနဲ့လာအိုတန်ယုံများတို့၎င်းတရားခဏ်များ၏တက်ဆိုင်ရာဆွေးမှုများတို့၎င်းအကြောင်းကြားထားပြီးဖြစ်ကြောင်းလည်းသိရပါပါတယ်ခင်ဗျာဖေဖော်ဝါရီလ29ရက်နေ့နေ့လယ်2နာရီမှာသာသနာ့ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတရေစီသူဦးဆန်းစင်းနဲ့ဌာနဆိုင်ရာတာဝန်ရှိသူများဟာရန်ကုန်မြို့ဘူဆုံပတ်လမ်းအမှတ်183ရှိအစ္စလမ်သာသနာ့ရေးကောင်စီဌာနချုပ်ရုံးတို့လာရောက်၍မြန်မာနိုင်ငံလုံးဆိုင်ရာအစ္စလမ်ဘာသာရေးအဖွဲ့ကြီးတာဝန်ရှိသူများနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။၎င်းတွေ့ဆုံပွဲသို့ဥလမာအစ္စလမ်သာသနာပညာရှင်များအဖွဲ့ချုပ်ဒူဥခရအလ်ဟတ်မာလနာဦးသိမ်းမြင့်ဘိုအမှုဆောင်အလ်ဟတ်ဦးကျော်ငိမ့်အစ္စလမ်သာသနာရေးအကောင်စီဌာနချုပ်ဒူဥခရအန်ဆာရီနဲ့လူငယ်ရေးအဦးဆိုးလွင်အတွင်းမှုချုပ်အလ်ဟတ်ဦးတင်မောင်တန်းတွဲဖက်အတွင်းမှုချုပ်ဦးဝနာရွှေမြန်မာနိုင်ငံလုံးဆိုင်ရာမော်လီအဖွဲ့ဌာနချုပ်ဥခရအလ်ဟတ်မူဖတီဆာအီဒူလာခေါ်ဆရာကြီးဦးစိန်လာဒူအိုခရအလ်ဟတ်ဦးခင်မောင်မြင့်အထွေထွေတင်းမှုချုပ်အလ်ဟတ်ဦးကျော်ဆိုးမြန်မာမွတ်စလင်လူငယ်များဘာသာရေးအဖွဲ့မမလာဌာနချုပ်ဥခရအလ်ဟတ်ဦးမြင့်ထွန်းအထွေမှုချုပ်အလ်ဟတ်ဦးလာဝင်ဘိုဟိုလုံးမှုဆောင်ဦးခမောင်ကျူးမြန်မာမွတ်စလင်မျိုးသားရေးအဖွဲ့ချုပ်မအဖတ်ဌာနချုပ်ဥခရဟာဂျီဦးလာဝင်တွဲဖက်အထွေထွေတွင်းမှုဦးတင်မောင်မောင်စီအိုရေးမှုဦးခမောင်လင်တို့တက်ရောက်ကြပါတယ်တွဲဆောင်ဆွေးနွေးပွဲမှာအခမ်းအနားမှုအဖြစ်ရန်ကုန်တိုင်းဒေသကြီးသာသနာရေးမှူးဦးအောင်ကြီးကဆောင်ရွက်ခဲ့ပြီးဦးစွာတက်ရောက်လာသူများကတအူးချင်းမိတ်ဆက်ခဲ့ကြပါတယ်အဲဒီနောက်သာသနာရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးစော်မိုးရွှေကအစ္စလမ်အဖွဲ့ကြီး၅ဖွဲ့ဤရည်ရွယ်ချက်ညီမှန်းချက်နဲ့လုပ်ငန်းစဉ်များပြည်ထောင်စုဝန်ကြီးအားရှင်းလင်းတင်ပြပါတယ်ဆက်လက်ပြီးတော့ဥလမာအဖွဲ့ချုပ်ဒုခရအလ်ဟတ်မောလနာဦးသိမ်းမြင့်အစ္စလမ်ကောင်စီဌာနချုပ်တွဲဖက်အထွေထွေတွင်ရေးမှူးဦးဝနာရွှေမော်လီဝူဖွဲ့ချုပ်ထွေထွေတွင်းမူအလ်ဟတ်ဦးကျော်ဆိုးမမလာဌာနချုပ်ဥခရာအလ်ဟတ်ဦးမြင့်ထွန်းမအဖတ်ဌာနချုပ်ဥခရာဟာဂျီဦးလာဝင်းနဲ့အငိမ့်စားတန်မကြီးဦးလာမောင်တို့ကနိုင်ငံသားစီစီကပြားကိစ္စနိုင်ငံသားအခွင့်ရေးကိစ္စမော်လီဝူကျောင်းတော်များဘာသာရေးစတင်ကျောင်းများတာသနိကအဆောက်အဦများနဲ့သာသနာမြေများကိစ္စအစ္စလမ်ဘာသာနဲ့အစ္စလမ်ဘာသာဝင်များအပေါ်အထင်မြင်လွဲမနေတဲ့ကိစ္စတရားဥပဒေစိုးမိုးရေးကိစ္စဘာသာပေါင်းစုံချစ်ချစ်စည်းလုံးရေးကိစ္စများကိုတင်ပြဆွေးနွေးခဲ့ပါတယ်။အဲဒီနောက်မှာတော့သာသနာ့ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတရေစီသူဦးဆန်းစင်းကနိုင်ငံတော်အစိုးရရဲ့တရားဥပဒေစိုးမိုးရေးအလေးထားဆောင်ရွက်နေမှုများနဲ့သာသနာ့ဝန်ကြီးဌာနရဲ့ရည်ရွယ်ချက်လုပ်ငန်းစဉ်များကိုအကျယ်တဝင့်ရှင်းလင်းတင်ပြခဲ့ပြီးပြည်ထောင်စုဝန်ကြီးနဲ့ဌာနဆိုင်ရာတာဝန်ရှိသူများဟာယနေ့9နာရီမှာအစ္စလမ်ကောင်စီဌာနချုပ်ယုံမှပြန်လည်ထောက်ခွာသွားတယ်လို့သတင်းရရှိပါတယ်ခင်ဗျာ။ဒီကရတရင်ဘက်ကအပေကံမြန်မာတိုင်းရင်းသားလူစုကိုကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ပေးခဲ့တဲ့သတိလင်္ကာရစ်တက်အားကမ္ဘာကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ယုံမှအတိအမှတ်ပြုချီးကျူးလိုက်ပါတယ်။အိန္ဒိယသမုဒ္ဒရာကိုကျော်ဖြတ်အားထုတ်နေတဲ့နောက်ဆုံးလူစုဟာမြန်မာနိုင်ငံမှရိုဟင်ဂျာများဖြစ်ကြပြီးယင်းတို့ဖြတ်ကျော်ကြခြင်းမှလည်း၎င်းတို့နိုင်ငံအတွင်းညှဉ်းပန်းနှိပ်စက်မှုများမှလူမျိုးအောင်ထွက်ပြေးလာကြခြင်းဖြစ်တယ်လို့လည်းသိရပါတယ်။ UNHCR ရဲ့သုံးသပ်ချက်အရမောင်ခိုလေစီဒုက္ခသည်အများစုတို့မှအမျိုးသားများဖြစ်ခဲ့ကြတော့လေအခုသတင်းပတ်များအတွင်းအမျိုးသမီးများကလေးငယ်များပါတိုးပွားလာပြီလို့သိရပါတယ်ခင်ဗျာ